မေကပြမဟုတ်တဲ့အခြားမျိုးသမီးတယောက်နဲ့လက်ထပ်တော့မယ်ဟန်ဆာမိုးဝင်းအားလုံးပဲမိကလာပါဘာမစ်နောင်ကနေစွတ်စွတ်လိုက်ပါတယ်ဇက်သပင်လောကထဲမှာတော့ဟန်ဆာမိုးဝင်းကနာမည်ကြီးပြီးအပိပရိသတ်တွေရံ့များပါတယ်ဟန်ဆာမိုးဝင်းကတဲ့ပွဲတွေကလည်းချက်ချိတ်တို့စီကားပြီးမင်းကလေးတွေရဲ့တသက်လုံးအပိမှုကိုခံခဲ့ရပါတယ်လူပြောချေးတယောက်ဖြစ်တဲ့ဟန်ဆာမိုးဝင်းကအချိန်ရင်းမှာတော့အေးဆေးဆေးဖြစ်နေခဲ့ပါတယ်ဟန်ဆာမိုးဝင်းကတယောက်ထဲအေးဆေးဆေးနေတတ်သူဖြစ်ပြီးတငယ်ချင်းဖြစ်တဲ့မေကပြနဲ့လည်းအကြာခဏတွေ့ပြီးတော့တွေ့ရတတ်ပါတယ်မေကပြာကသူ့ရဲ့ life မှာအဝေးစားရရောက်တဲ့အခါဟန်ဆာမိုးဝင်းကလည်းပေါဝင်ကူညီပေးတတ်ပါတယ်သူတို့နှစ်ယောက်ကမောင်နှမတွေလိုချစ်ခင်ကြတဲ့တငယ်ချင်းဖြစ်ပေမဲ့လည်းတချို့တွေကသူတို့ကိုချစ်သူတွေလိုထင်ကြတာပေါ့မေကပြာကလည်းဟန်ဆာမိုးဝင်းနဲ့ငငယ်ကလေးကခင်မလာခဲ့တာကြောင့်အရန်ရင်နေပါတယ်သမီးဖြစ်သူနဲ့တယောက်တည်းတောက်ပနေတဲ့မေကပြာအတွက်ဟန်ဆာမိုးဝင်းကတငယ်ချင်းကိုပေးတတ်ခဲ့ပါတယ်မေကပြာကိုစိတ်ထခွန်အားတွေပေးခဲ့ပြီးအများနဲ့ရှိနေပေးခဲ့တာပေါ့တိမ်မောင်ဆမ်းမင်းဝင်းနဲ့မေကပြာကလည်းယင်းရဲ့မိတ်ဆွေတွေဖြစ်ပေမဲ့ဟန်ဆာမိုးဝင်းနဲ့မေကပြာကတော့အကြခဏတွေ့ရတတ်ပါတယ်ဟန်ဆာမိုးဝင်းကတော့သူနဲ့မေကပြာအကြောင်းဆွဆွဲပြောဆိုမှုတွေကိုမဖြေရှင်းခဲ့ပဲသူနဲ့ထမဲ့မိန်းကလေးကိုထုတ်ပြလိုက်ပါတယ်ဟန်ဆာမိုးဝင်းရဲ့ချစ်သူကတော့ဘယ်သူမှမထင်ထားခဲ့တဲ့သူဖြစ်နေခဲ့ပါတယ်သူကတော့ဇန်ညွန့်ရဲ့ဒရိုက်တာဆရာကြီးညိမ့်မင်းရဲ့သမီးဖြစ်တဲ့မန်နန်းစုဖြစ်ပါတယ်ဒရိုက်တာညင်းမင်းကလည်းအနုပညာလောကထဲမှာနာမည်ကြီးတဲ့ဒရိုက်တာတယောက်ပေါ့မနန်းစုကမင်းသမီးကြီးနန်းခင်ရဲ့သမီးဖြစ်တယ်လို့မင်းသမီးကြီးနန်းခင်မွေးရဲ့တူမလည်းဖြစ်ပါတယ်ဒါကြောင့်အနုပညာမျိုးရောကနေစဉ်သက်လာသူဖြစ်ပြီးဇက်တပင်လောကသားအချင်းချင်းပေါင်းဖက်ကြမှာဖြစ်တယ်လို့တင်မောင်ဆမ်းမင်းဝင်းကပြောပါတယ်အနုပညာအတိုင်းဝန်ပို့ချဲသွားလို့တင်မောင်ဆမ်းမင်းဝင်းကတော့သဘောကျနေပါတယ်ဟန်ဆောင်မဝင်းနဲ့တင်မောင်ဆမ်းမင်းဝင်းတို့ကလည်းညီကိုရီလိုယဉ်နေကြတာပေါ့ဟန်ဆောင်မဝင်းကတင်မောင်ဆမ်းမင်းဝင်းထက်အသက်ငယ်ပေမဲ့လည်းရင်းချက်သူဖြစ်ကြောင်းကိုတင်မောင်ဆမ်းမင်းဝင်းကချီးကျူးထားပါတယ်တင်မောင်ဆမ်းမင်းဝင်းဟာမိသားစုနဲ့အခြေချနေပြီဖြစ်ပေမဲ့လည်းဟန်ဆောင်မဝင်းကတော့အခုမှလက်ထပ်မှာပေါ့ဟန်ဆောင်မဝင်းကသူ့လက်ထပ်မဲ့အကြောင်းကိုလည်းတင်မောင်ဆမ်းမင်းဝင်းနဲ့မကြာခဏတိုင်ပင်ခဲ့ဖို့ပါတယ်မနန်းစုနဲ့ချစ်သူတွေဖြစ်နေတာကိုနှစ်ကြာကြာဖုံးကွယ်ထားနိုင်လို့တင်မောင်ဆမ်းမင်းဝင်းကတော့ချီးကျူးနေပါတယ်တကယ်ချစ်တဲ့သူကိုလက်ထပ်ခံပြီးမှထုတ်ပြတတ်တဲ့ဟန်ဆာမိုးဝင်းကမကြခင်မှာတော့လူပြိုကြီးဘဝကနေကျွတ်တော့မှာပါဟန်ဆာမိုးဝင်းကအင်တာဖြူတာနောက်ကျနေလို့တင်မောင်ဆမ်းမင်းဝင်းကစောစောစီစီလက်ထပ်ခံနေတာလဲကြပါပြီဟန်ဆာမိုးဝင်းကလည်းနမဲကြီးရဲ့မင်းသားဖြစ်ကမနန်းစုနဲ့လက်ထပ်တာဖြစ်လို့စက်တပင်အတိုင်းဝန်းကလည်းသဘောတူကြပါတယ်ဒီနှစ်ဝါကျွတ်မှာတော့လူပြိုကြီးမင်းသားတွေတယောက်ပြီးတယောက်စုံတော့မှာဖြစ်ကဒီထဲမှာတော့ဟန်ဆာမိုးဝင်းကပေါဝင်လာခဲ့တာပေါ့မနန်းစုကလည်းအနေအိသူတယောက်ဖြစ်ပြီးချစ်သူတတ်တန်းကလည်းကြာနေပါပြီတယောက်နဲ့တယောက်နားလည်မှုတွေအပြည့်ရှိကြတာကြောင့်ချစ်သူတွေဖြစ်နေတယ်ဆိုတာကိုတော့ရိမိသူတွေနဲ့ပါပါတယ်။ဟန်ဆောင်မိုးဝင်းနဲ့မေကပြာတို့လက်ထပ်သွားမလားလို့ထင်နေတဲ့သူတွေကိုဟန်ဆောင်မိုးဝင်းကတော့ surprise လုပ်လိုက်တာဖြစ်ပါတယ်။ပရိသတ်တွေကို surprise လုပ်ပြီးလက်ထပ်တော့မဲ့ဟန်ဆောင်မိုးဝင်းပေါ်အမြင်လေးတွေကိုခမမဖျက်ဖျက်ခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်မမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့အတိုင်းအတွက်ပျော်ရွှင်ပါစေ။